မြန်မာနိုင်ငံကိုဖြတ်ကျော်ဝင်ရောက်လာနိုင်တဲ့လေပွေလိုင်းရဲ့အရှိန်အကြောင်းစက်တင်ဘာ21ရက်မှ25ရက်အတွင်းနိုင်ငံအနှံ့မိုးကြီးခြင်းနဲ့လေပြင်းတိုက်ခတ်ခြင်းတွေဖြစ်ပေါ်နိုင်ကြောင်းမိုးစလကအတိပေးထုတ်ပြန်လာပါတယ်။တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းငယ်ဟာပိုမိုအားကောင်းလာနိုင်ပြီးစက်တင်ဘာ20ရက်နေ့မှာဗီယက်နမ်နိုင်ငံကုန်းတွင်းပိုင်းဒေသတွေကိုဖြတ်ကျော်ပြီးစက်တင်ဘာ21ရက်မှမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေကိုစတင်ဖြတ်ကျော်ရောက်ရှိလာနိုင်တယ်လို့ဆိုပါတယ်။အဆိုပါအပူပိုင်းမုန်တိုင်းငယ်ရဲ့အကျဉ်းအကျံတိမ်တိုက်တွေနဲ့လေပွေလိုင်းကမြန်မာနိုင်ငံကိုဖြတ်ကျော်ပြီးနောက်ဘင်္ဂလားပင်လယ်အော်မှာလေပြင်းနဲ့ရေဝန်းအဖြစ်ကိုပြန်လည်အစာပြိုအားကောင်းလာနိုင်တယ်လို့ခန့်မှန်းထားပါတယ်။ဖြတ်ကျော်လာမဲ့လေပွေလိုင်းကြောင့်နေပြည်တော်မန္တလေးမကွေးပဲခူးရန်ကုန်ဧရာဝတီတနင်္သာရီရှမ်းချင်းရခိုင်ကယားကရင်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားမိုးထချုံရွာပြီးအချို့ဒေသတွေမှာဒေသအလိုက်မိုးကြီးခြင်းနေရောက်ကပီးမိုးကြီးခြင်းတွေလေပြင်းတိုက်ခတ်ခြင်းတွေဖြစ်ပေါ်နိုင်ပါတယ်။ဒါအပြင်အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကုန်းတွင်းပိုင်းဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မုန်တိုင်းငယ်ရဲ့အရှိန်ကြောင့်လဲစကိုင်းတိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကျကျမှနေရာစိတ်စိတ်မိုးထစ်ချုံရွာပြီးမိုးတက်ထန့်ခြင်းတွေလည်းဖြစ်ပေါ်နိုင်တယ်လို့မိုးစလကအတည်ပြုထားပါတယ်။ဒါကြောင့်မိုးတက်ထန့်စွာရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊လျှက်တပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်တွေဖြစ်ပေါ်နိုင်တယ်လို့ပြောပါတယ်။ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူတွေအနေနဲ့မြေပြိုမှုအနေရယ်မြင့်ငယ်မြေချောင်းအနီးနားမှာနေထိုင်ကြသူတွေအနေနဲ့ရေကြီးရေရှမ်းမှုတွေကိုကြိုတင်သတိပြုကြဖို့နဲ့ပြည်တွင်းရေချောင်းတွန်းလာရေးနဲ့လေချောင်းပြန့်တန်းရေးကိုလည်းကြိုတင်သတိပြုကြဖို့အတိပေးထားကြောင်းပါခင်ဗျာ။